ပြည်သူဗဟိုပြုရဲလုပ်ငန်းဝန်ဆောင်မှုတွေကိုနေပြည်တော်အတွင်းကမြို့နယ်တွေမှာဇန်နဝါရီ18ရက်ကစတင်ဆောင်ရွက်နေပြီးရဲဝန်ဆောင်မှုလုပ်ငန်းတွေအောင်မြင်အောင်ဆောင်ရွက်နိုင်ဖို့အတွက်ပြည်သူတွေရဲ့ပူးပေါင်းပါဝင်မှုအားကအရေးကြီးတယ်လို့ပြည်မလားမြို့နယ်ရဲစခန်းမြို့နယ်မှုရဲမှုတင်မိုးဦးကပြောပါတယ်နေပြည်တော်ပြည်မနာမြို့နယ်ရဲစခန်းရဲတမန်ရုံအတွင်းမှာဇန်နဝါရီ21ရက်ကရမီရဖမီဒီယာတွေနဲ့တွေ့ဆုံစဉ်မှာပြည်သူဗဟိုပြုရဲလုပ်ငန်းတွေနဲ့ပတ်သက်ပြီးလှုပ်ဆောင်ချက်တွေကိုရှင်းပြရင်းပြောတာဖြစ်ပါတယ်။ပြည်သူဗဟိုပြုရဲလုပ်ငန်းဝန်ဆောင်မှုတွေကိုပြည်သူတွေထက်အိမ်နဲ့ရရောက်သွားရောက်ပြီးဆောင်ရွက်ရမှာအများအပြားအဆင်ပြေပေမဲ့အချို့ပြည်သူတွေကတော့လိုလားခြင်းမရှိကြဘူးလို့ပြည်မနာမြို့နယ်ရဲစခန်းကမြို့နယ်မှူးရဲမှူးတင်မိုးဦးကပြောပါတယ်။အကုန်စီကိုသူရဲလာတာမကြိုက်တာလို့ဟုတ်လားရဲတဲ့စကားမျိုးပြောချင်တာလို့တချို့တွေရှိပါတယ်ဟုတ်လားဒီကောကသူအတွဲခေါ်ဟောင်းလေးတွေပေါ့လေအဲ့အဲ့အလေးတွေကိုသူတို့တွေရရင်တော့မှဟိုဘောကောနားလေလောက်သူတို့ကိုကျွန်တော်ကဝန်ဆောင်မှုပေးဖို့သူတို့အကူအညီပေးဖို့သူတို့ရဲ့ရဲတဲ့ဒေသကိုပြည်ချမ်းအောင်ဆော်ရွက်ပေးဖို့ဟုတ်လားသူတို့မှဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်အခက်အခဲဖြစ်လာလို့ရှိရင်အကူအညီပေးဖို့ဆိုတော့ကျွန်တော်တို့တွေရရင်တော့ဟိုကိုက်ပြီးစီးယုံပါတော့ရဲလုပ်ငန်းစဉ်တွေကိုနေပြည်တော်အတွင်းတက်ဆိုင်ရမြို့နယ်တွေအလိုက်ဆောင်ရွက်နေတာဖြစ်ပြီးပြည်မနာမြို့နယ်ရဲစခန်းလည်းအပါအဝင်ဖြစ်ပါတယ်။ရဲရင်အားတရာကျော်သာရှိပေမဲ့ပြည်မနာမြို့က38,000ကျော်အထက်ဝန်ဆောင်မှုတွေပေးနေရတယ်လို့လည်းသိရပါတယ်။ရဲလုပ်ငန်းဝန်ဆောင်မှုပေးရမှာပြည်သူတွေပူးပေါင်းပါဝင်လာဖို့ကအဓိကလိုအပ်ချက်ဖြစ်တယ်လို့ပြည်မနာမြို့နယ်ရဲစခန်းကဒုတိယရဲမှူးတင်ထေးကပြောပါတယ်။ဒီပြည်သူလူထုကကုညီမှုရလာတဲ့အတွက်ဒုစရိုက်မှုတွေသတင်းတွေကိုအချိန်မီရရှိပြီးတော့ပေါ်ထုတ်ဖန်းသိမ်းနိုင်မယ်။ဒါပြည်သူလူထုဒီပြည်မှုကျွလွန်တဲ့တဲ့လူတွေကိုအချိန်မီစောင့်ကြည့်ထိန်းသိမ်းနိုင်မယ်။နောက်တော့မှုရင်းတွေလောက်ကူလင်းမြသွားပေါ်ထုတ်နိုင်မယ်။နောက်အသေးဘွက်မှုကင်းတွေကိုလည်းရပ်ကွက်ထားမှာပဲပြည်ပြအောင်ဆောင်ရွက်နိုင်မယ်။မှုရင်းတွေရုံနဲ့ကြာချင်းသွားမယ်ဆိုတော့အချက်တွေတို့အဲ့ဒါရည်ရွယ်ပြီးတော့မှဒီကုတေတေပူတေနဲ့ဆိုတာငမီလူထုပူးပေါင်းပါဝင်တဲ့ရုပ်လုံးမှာဆိုလို့တို့အဓိကတင်နန်းပေးတာပြည်သူဗဟိုပြုရဲလုပ်ငန်းဝန်ဆောင်မှုတွေစတဲ့အကောင့်ထဲပေါ်ဆောင်ရွက်ဖို့အတွက်နေပြည်တော်ကောင်စီနယ်မြေရှိမြို့နယ်ကရဲတပ်ဖွဲ့ဝင်တွေကိုဇန်နဝါရီလပထမပတ်အတွင်းနေပြည်တော်တိုင်းရဲတပ်ဖွဲ့မှုရုံးမှရဲတို့တင်နှံပေးကလက်တွေ့အကောင့်ထဲပေါ်ဆောင်ရွက်နေတာဖြစ်တယ်လို့သိရပါတယ်။ဒီသတင်းကိုနေပြည်တော်ဗျူရိုကကေသွက်ဆန်းကပေးပို့တာဖြစ်ပြီးကျမအီဖြိုးဝေကတင်ဆက်ထားတာပါ။